Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေ့ကြိုဆိုလိုက်ပါတယ်ဒီနေ့ August 9ရက်နေ့လေကင်းသတင်းတပုတ်အနေနဲ့ပေါ့နော်ဆရာလူမြတ်ကျော်ကဒီ UNG နဲ့ပတ်သက်တဲ့အကြောင်းတွေပြောထားတဲ့ဗီဒီယိုဖိုင်လေးရဲ့နောက်မှာရဲဘော်ရှမ်းလေးရဲ့ဗီဒီယိုကြည့်ရမှဖြစ်ပါတယ်နော်ဟုတ်ကဲ့သူတို့ရဲ့ဗီဒီယိုဖိုင်သူတို့ရဲ့သုံးသက်ချက်တွေကိုမကြည့်ခင်မှာကျွန်တော်တို့အရင်ဆုံးခစ်တက်ကရုပ်ပဲတက်လာတဲ့သတင်းတပုတ်ကိုကျွန်တော်သွားကြည့်လာအောင်နော်အကြပ်ပ်မင်းအောင်လိုင်းနဲ့တရုတ်အထူးကိုယ်စားလှယ်တို့နေပြည်တော်မှာတွေ့ဆုံပြီးမှာပဲမူဆယ်မြို့မှာမြောက်ပိုင်းမဟာမိတ်တပ်တွေနဲ့အကြပ်ဖက်စစ်ကောင်စီတပ်အကြတိုက်ပွဲဖြစ်ပွားခဲ့တယ်လို့မူဆယ်ဒေသခံပြည်သူတွေကရန်ကုန်ခေတ်ကိုပြောပါတယ်။တိုက်ပွဲပြန်ဖြစ်နေနော်။အော်ဂလာ၈ရက်နေ့ဖြစ်တယ်မနေ့ကပဲ။နေပြည်တော်မှာတရုတ်နိုင်ငံရဲ့အာရှရေးရာအထူးကိုယ်စားလှယ်နဲ့အကြပ်ဖက်မင်းအွန်လိုင်းတို့တွေ့ဆုံခဲ့ကြပြီးနိုင်ငံငယ်ဆက်ရေးရာကိစ္စတွေ၊နယ်ဆက်တည်ငြိမ်ရေးအပါအဝင်ကြားဖြန့်ဝေလင်ဂိုင်းကိစ္စတွေနဲ့မြန်မာနိုင်ငံကရွေးကောက်ပွဲလုပ်မယ်အခြေအနေတွေကိုပါထည့်သွင်းဆွေးနွေးခဲ့ကြတယ်ဆိုပြီးစစ်ကောင်စီကသတင်းထုတ်ပြန်ထားပါသေးတယ်။ဒါပေမဲ့တစ်ဖက်မှာတော့အဲ့ဒီလိုအကြံဖတ်မင်းအွန်လိုင်းနဲ့တရုတ်အထုကိုယ်စားလှယ်တို့နေပြည်တော်မှာတွေ့ဆုံအပြီးမှာပဲမူဆယ်မြို့မှာမြောက်ပိုင်းမဟာမိတ်တပ်တွေနဲ့စစ်ကောင်စီတပ်အကြမနေ့ကည၈နာရီခွဲလောက်မှာတင်တိုက်ပွဲတွေဖြစ်ပွားခဲ့ကြတယ်လို့မူဆယ်မြို့ဒေသခံပြည်သူတွေကပြောထားပါတယ်လက်တလုံးမှာတော့မူဆယ်မြို့မှာမြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေကနေအရှိန်မြောက်တိုင်းစစ်ဌာနချုပ်တိုင်မှုဘုံမှုချုပ်စိုးလိုင်ဆိုတဲ့သူကိုလက်နက်ချဖို့ကန့်လန့်ထားတယ်ဆိုတဲ့သတင်းတွေလည်းပြည်သူတွေကြားမှာကြဲကြဲပြန့်ပြန့်ထွက်ပေါ်နေပြီမူဆယ်ဒေသခံပြည်သူတွေကတော့တရုတ်ပြည်ဘက်ကနီလန်းမျိုးစုံနဲ့စစ်ရှောင်နိုင်မှုကြိုးပမ်းဓာတ်တွေရှိနေတယ်လို့လည်းသိရပါတယ်ခင်ဗျာ။ကဲနော်။ ਨੇ ကျော်စိုးပြောသလိုပဲပေါ့နော်။ဒီတရုတ်ကြီးရောက်လာပြီဆိုရင်သူတို့ဘက်ကပေးလိုက်ရတယ်ဆိုတာအမှန်ပဲနော်။အခုလည်းမူစေမှာစဖြစ်နေပြီနော်။ဘယ်တော့အသိခံမှမသိဘူး။တစ်ဖက်မှာတော့အကြက်ဖက်စစ်ကောင်စီကနေပြည်တော်ကို PDF တွေနဲ့လက်နက်ခဲယမ်းတွေဝင်ရောက်မှုမရှိအောင်သူ့လက်အောက်ခံဌာနဘောက်ကအဖွဲ့ဝင်23ဦးပါတဲ့အဖွဲ့ကိုဖွဲ့စည်းပြီးကိုကဲစစ်စေးနေပြန်တယ်လို့နေပြည်တော်ကောင်စီတရင်ရှိမြင့်ကရန်ကုန်ခေတ်ကိုပြောပါတယ်။အဲ့ဒီ23ဥပအထူးအဖွဲ့ကိုအချမ်းဖတ်စကောင်စီရဲ့နေပြည်တော်ကောင်စီဥက္ကဋ္ဌမြို့တော်ဝန်ဒုဗိုလ်ချုပ်ကြီးဟောင်းတန်ထွန်းဦးဆိုသူကအဖွဲ့ခေါင်းဆောင်အဖြစ်ဦးဆောင်ပြီးဗိုလ်မကြီးရေမိုးဇေယလက်ခင်မောင်ဆက်ရေမိုးကြီးဇော်မင်းဦးဒုဗိုလ်မှုကြီးဇေယမင်းအပါဝင်စကောင်စီရဲ့ဌာနပေါင်းဆောင်အဖွဲ့ဝင်စုစုပေါင်း23ဥပါဝင်နေဆိုပါတယ်အဲ့ဒီအဖွဲ့တွေကနေဇော်လလ18ရက်နေ့ကစပြီးနေပြည်တော်အတွင်းကို PDF တပ်ဖွဲ့တွေနဲ့လက်နက်ခဲယမ်းတွေဝင်ရောက်မှုမရှိအောင်ကုတ်ကဲစစ်ဆေးနေကြပြန်ပြီအဲ့ဒီလိုစစ်ဆေးတဲ့နေရာမှာလေနေရာနဲ့အချိန်ကိုပုံသေးတတ်မှတ်ထားတာမျိုးမရှိပဲရှောင်းတခင်စစ်ဆေးတဲ့သဘောမျိုးဖြစ်တယ်လို့နေပြည်တော်ကောင်စီတည်င်းရှင်းမြစ်ကရန်ကုန်ခေတ်ကိုပြောထားပါတယ်တဖက်မှာလည်းမိရထားတွေဘော်ကနေတစ်စက်နေပြည်တော်ဒက်ကို PDF တပ်ဖွဲ့တွေဝင်ရောက်လာမဲ့လမ်းကြောင်းတွေကိုလည်းနေပြည်တော်ရဲနဲ့ထွေအုပ်တွေကမိရထားဝန်ထမ်းတွေနဲ့စစ်ဆေးကြက်မှတ်ရေးကော်မတီကိုဖွဲ့စည်းထားပြန်တဲ့အပြင်အဲဒီကနေပါစစ်ဆေးမှုတွေလုပ်ဖို့ပြင်နေကြပြန်တယ်လို့နေပြည်တော်ကောင်စီတည်င်းရှင်းမြစ်ကပြောထားပါတယ်ခင်ဗျာအခုတခါစကိုင်းတိုင်းဘက်မှာတော့ပင်လယ်ဘုံမြို့မှာအကြပ်ဖက်စကောင်စီရဲ့ထောက်ပို့ရဟယင် MI-70 ရဟယင်ကိုဒရုန်းနဲ့ပုံကျဲမှုဖြစ်စဉ်အတွင်းစေကောင်စီဘက်ကအရာရှိအပါဝင်ခေါနန်ဦးကတော့အသီးသီးသိကုန်ကြတဲ့အပြင်ရဟယင်မှုနဲ့စကောင်စီဝင်16ဦးကဒဏ်ရာတွေရသွားကြတယ်လို့မြို့သားညီအစိုးရ MG ကာကွယ်ဝင်ကြီးဌာနကနေတရားဝင်သတင်းထုတ်ပြန်ထားပါတယ်ဖြစ်စဉ်ကတော့ပြီးခဲ့တဲ့ဇွန်လ6ရက်နေ့ကစကိုင်းတိုင်းမှာရှိတဲ့ပင်လယ်ဘုံမြို့မှာအကြပ်ဖက်စကောင်စီတပ်က MI-70 ထောက်ပို့ရဟယင်နဲ့မြေပြင်မှာပစ္စည်းချတာတွေသူတို့ရဲ့ဒဏ်ရာရစစ်သားတွေကိုလာတဲ့ဓာတ်တွေလုပ်နေတဲ့အချိန်တော်လန်ရေးတပ်တွေဘက်ကအမတ်တစ်စစ်သားကိုကဲမှုနဲ့စကိုင်းတိုင်း drone လက်ယုံတပ်ဖွဲ့ကနေ drone နဲ့ပုံကျဲတက်ခတ်ခဲ့တယ်ဆိုပါတယ်အဲ့ဒီလိုတိုက်ခိုက်မှုအတွင်းမြေပြင်မှာရှိနေတဲ့စစ်ကောင်စီရဲ့ရဟတ်ရင်အမိပိုင်နဲ့လူတင်နေတဲ့နေရာကို drone ပုံထိမှန်သွားပြီးစစ်ကောင်စီရဲ့ဘလူးစစ်ကြောင်းဆိုတဲ့အထက်ကအရာရှိအပါဝင်စစ်သား9ဦးကတော့နေရာမှာတင်ပွဲချင်းပြီးကိုသေကုန်ကြတဲ့အပြင်ရဟယင်မှုတအုပ်နဲ့စစ်ကောင်စီတပ်ဖွဲ့ဝင်16ဦးကတော့အသီးသီးဒဏ်ရာတွေရသွားယုံနေမှာကအဲ့ဒီစစ်ကောင်စီရဲ့ထောက်ပို့ရဟယင်လဲထိခိုက်ပျက်စီးမှုတွေရှိသွားတယ်လို့မြို့သားညီညွတ်အစိုးရ MG ကာဝေးဝင်ကြီးဌာနကနေတရားဝင်ထုတ်ပြန်ထားပါတယ်ခင်ဗျ။ဟုတ်ကဲ့ဒါတော့ခစ်တစ်ကတင်ဆက်ခဲ့တဲ့သတင်းတွေဖြစ်ပါတယ်နော်။ဟုတ်ပြီကျွန်တော်ဆက်ပြီးတော့ပေါ့နော်။ဆရာလေးမြတ်ကျော်ပြောထားတဲ့သတင်းရေရဲဘော်ရှမ်းလေးသတင်းကိုကျွန်တော်တွိုင်းပါကြည့်လာနော်။စကိုင်းတိုင်းဒုမြောက်စီချင်လို့စကိုင်းတိုင်းဟာဗမာပြည်တော်လှန်ရေးတစ်ခုလုံးကအနစ်နာဆုံးသောစစ်တပ်ကိုအခံစားရဆုံးသောပြည်သူလူထုတို့ရှိရရွာတိုင်းရွာတိုင်းလုံးလုံးမီးရှို့ခံရသောပြည်သူလူထုတို့ရှိရတိုင်းလုံးကျွတ်မီးရှို့ခံရတဲ့မြို့ကိုတိုင်းကိုခက်မြန်မြန်ပို့ပြီးဒုမြောက်စီချင်လို့ညှိညွတ်ကြပါပြည်သူကိုစောက်ရှောက်ပေးပါလို့ကျွန်တော်တို့ကတက်ခါတည်းလေးပြောနေတာဖြစ်ပါလေကျွန်တော်လည်းကျေးဇူးကဲကျေးဇူးသားလည်းမရှိသလိုချစ်ချင်းမုန်းခြင်းလည်းမရှိပါဘူးကျွန်တော်မှာအဓိကဟိုဝါဒတစ်ချက်ရှိပါတယ်လက်နက်ကင်သားတွေတက်တွေကိုနောက်တစ်ခါထက်ကြောက်ရတဲ့စနစ်မျိုးဒီတိုင်းကြီးမှာဘတော်မှအဖြစ်မကန်ဘူးလို့လူမျက်ကြော်ကတရားဝင်ကြေညာထားပါတယ်
အခုတနက်ကံပြီးပြည်သူလူထုကိုနှစ်ထင်ကိတ်ချိန်ချောက်ပြီးကျွန်တော်တို့ကိုဤကဲ့သို့ရက်ဆက်နေတဲ့စနစ်စစ်အာဏာရှင်စနစ်ကိုတော်လှန်နေတာတပ်ပြီးလက်နက်ကံတဲ့လူတွေကပြည်သူလူထုကိုတပ်ဖိနှိပ်ရက်ဆက်အကြမ်းဖက်နေပြီဆိုရင်ကျွန်တော်တို့ထူးမခြားတာပတ်ပြုံးနေစီတယ်မလက်တော့ဝိလူပဲဖြစ်နေမှာပေါ့တခါလာလဲမွဲပြာမစိုးနဲ့တိုင်းရအစိုးတန်တရားတွေမှာပြည်သူလူဟာဘယ်ကာလမှလွတ်မြောက်မှာလဲဆိုရင်အတွေးနေကျွန်တော်အများကြီးရှိပါတယ်နောက်ရှေ့တွေမှာဆိုရင်လည်းအန်ယူဒီအောက်ကမဝင်ရင်အကြမ်းဖက်ရာဇဝတ်မှုအန်ယူဒီလောက်ကမဝင်ရင်ကျွန်တော်တို့ကတော်လိုင်းကြီးမလုပ်ရဘူးတော်လိုင်းကြီးလုပ်တယ်ဆိုတာကျွန်တော်တို့ကဘသူဒီကခွင့်ပြုချက်နဲ့တစိုက်တုံးတောင်းနေရအောင်ပါကျွန်တော်တို့တော်လိုင်းကြီးဆောင်ရွက်ရန်တို့ NUG ကျွန်တော်တို့ခွင့်ပြုပါတယ်တော်လိုင်းကြီးကိုအမျိုးသားညီညွတ်ရေးအစိုးရကပိုင်တာလားတော်လိုင်းကြီးကအမျိုးသားညီညွတ်ရေးအစိုးရကိုပိုင်တာလားဒါကိုကျွန်တော်တို့စဉ်းစားရအောင်တော်လိုင်းကြီးဒီတာအမျိုးသားညီညွတ်ရေးအစိုးရကိုဖြစ်ပေါ်စေခဲ့တာဖြစ်တော်လန်ရေးကတာလူကြအမျိုးကြီးအစိုးရကိုပိုင်ဆိုင်တာဖြစ်တယ်။အဲ့ဒီတော်လန်ရေးကိုပြည်သူလူထုကမောင်းနေပိုင်ဆိုင်တာဖြစ်ပါတယ်။ရှင်းပါတယ်နော်။ထပ်ပြီးပြောရင် NUG ဆိုတဲ့အမျိုးသားညီညွတ်ရေးအစိုးရနဲ့လက်ရှိတပ်တွေတော်လန်ရေးတပ်တွေတော်လန်ရေးသမားတွေနိုင်ငံရေးသမားတွေအားလုံးဟာပြည်သူရဲ့ထိန်းကြောင်းမှုအောက်မှာပြည်သူဩဇာခံတဲ့လူတွေပြည်သူကိုခေါင်းပေါ်တင်ပခုံးနဲ့ထမ်းပြီးနိုင်ငံတော်တစ်ကိုချီတက်ရမယ့်သူတွေဖြစ်ပါတယ်။တော်တော်များများတော့ဒီကဲ့သို့ဆောင်ရွက်နေပါတယ်သို့တော့အချို့တော့လက်နဲ့ရရင်အနိုင်ကျင့်ကျင်နဲ့ပူကြကျင်နဲ့စိတ်အာနာရှင်စိတ်ဇိုင်းတပတ်ဘိုင်းတစရှိတဲ့လူတွေကတော့တချို့သောနေရာတွေမှာတချို့သောလူတွေကပြည်သူလူထုကိုဒုက္ခပေးနေတာဖြစ်တယ်အဲ့တော့ကျွန်တော်ချုပ်ပါမယ်ဒီစိုးရိမ်မှုကိုကျွန်တော်ချုပ်ပါမယ်တော်လိုင်းရေးကိုတော်လိုင်းရေးနဲ့တူအောင်လုပ်ကြရအောင်တော်လိုင်းဆိုရလို့ကိုယ့်ကိုယ်ကိုနာမည်ခံရင်တော်လိုင်းတစုံလုံးကိုကိုကိုစားပြုတ်တော်ရင်ယူနိုင်တော့ယူရပါမယ်စူတီးရပါမယ်စီယုံရပါမယ်ညီညွတ်ရပါမယ်ငါလောက်ကိုမဝင်ငါတကားနားမထောင်ရင်ငါလူမဟုတ်ရင်ဆိုတဲ့မျက်နှာကြည့်ရဟင်းမက်ပါကိုလူကိုခေါ်သွင်းတဲ့အခြေအနေတွေကြောင့်လက်ရှိမှာအမိမောက်မတဲ့ကမောက်ကမအခြေအနေအံဝင်ဝင်ကြမဖြစ်မှုတွေနဲ့ရှိုင်နေနေပြည်သူလူရဲ့မျက်စိနဲ့တောက်တောက်ကြည့်ရအောက်ကမလွတ်ခဲ့ကြဘူးမလွတ်ခဲ့ကြဘူးဘရီဂန်ဒေါ်လာတန်းနဲ့ချီတန်းညာနဲ့ချီတဲ့ပတ်စံတွေကိုတော်လန်ရေးအတွက်ထိထိရောက်ရောက်လုပ်နိုင်ကြရဲ့လားဆိုတဲ့မိကုံးကလည်းရှိပါတယ်။အဲ့တော့မင်းကဘာကောင်မှုမေးတာလဲလို့ပြောရရင်ကျွန်တော်ကတော်လန်ရေးလုပ်နေတဲ့လူတစ်ယောက်ဖြစ်တဲ့အတွက်တော်လန်ရေးရဲ့အစိတ်အပိုင်းဖြစ်ပါတယ်။တော်လန်ရေးလုပ်နေတဲ့လူတိုင်းဟာတော်လန်ရေးရဲ့အစိတ်အပိုင်းတွေဖြစ်ပြီးတော့အဲ့ဒီတော်လန်ရေးတမားနိုင်ငံရေးတမားတွေစုကြည့်ရတဲ့တော်လန်ရေးအဆောက်အုံကြီးအုံမြင့်ကြီးခိုင်ခိုင်မာမာနဲ့လက်နက်ကင်တဲ့ကောင်တွေနောက်တစ်ခါလူပါမဝရဲတဲ့စနစ်ကိုကြောင်းချီတက်ကြရမယ်အနေထားမျိုးဖြစ်ပါအဲ့တော့စကိုင်းတိုင်းရင်းမှာပင်စာလင်းကြီးမှာဖြစ်သွားတဲ့ဒါမဆိုင်တက်ရဲ့ကိစ္စနဲ့ပတ်သက်ပြီးမြို့သားညီညွတ်ရေးအစိုးရ NUG အနေနဲ့တရားရေးဝန်ကြီးဌာနတွေအနေနဲ့တတိယရောက်စီမံခန့်ခွဲစစ်စစ်အရေးယူနိုင်ခြင်းတမပြည့်ပြီးတွေ့မရှိတာဖြစ်တဲ့အတွက်ကျွန်တော်တို့ဒါကိုတော်လိုင်းရေးဆိုင်ရာရာဇဝတ်မှုဖြစ်မှတ်တမ်းတင်ထားရမယ်။နံပါတ်1ဖြတ်ချင်းလက်ငင်းအဖြစ်တည်းမပေးရင်တော့ကျွန်တော်တို့မပေးနိုင်ချင်းတော့တော်လိုင်းအောင်မြင်သွားတဲ့အချိန်မှာနစ်နာလူတွေကဒီလူတွေဒီတပ်ဖွဲ့ကလူတွေကိုတရားစွဲဆိုရမှာ။နံပါတ်3ကဒီလူလူလူကြီးကဒါမဆိုင်တက်ရဲ့ဥပဒေမဲ့လောက်ရတဲ့ကိုပြင်းပြင်းထန်ထန်ရှုတ်ချကြောင်းပြောဆိုရေးသားကြရမှာ။နံပါတ်၄ကဒီလိုလက်နက်တွေပြည်သူဝေပေးတဲ့လက်နက်တွေနဲ့ရန်ကားတဲ့သူတွေကိုထောက်ပံ့ကူညီလုံးဝမလုပ်ဖို့ကျွန်တော်တို့ဖြတ်တောက်ရမှာ။ဒီလိုလူမျိုးတွေအင်အားကြီးလာရင်ပြည်သူကိုပြန်အန္တရာယ်ပြုမှာဖြစ်တဲ့အတွက်နောက်ဆုံးအမျိုးသားညီညွတ်ရေးအစိုးရကိုတွူရင်တော့ဒါမဆိုင်တက်ကိုပေးဖို့ခွဲလန်းကိုကျွန်တော်တို့မလုပ်ဘူးကျန်တာကိုတွူမယ်။ကျန်တဲ့တက်ကိုတွူမယ်။ဥပဒေနဲ့ညီတော်လိုင်းလုံးတွေတော့တက်တွေကိုကျွန်တော်တို့တွူမယ်။တီတီကြကြပြောပြီးပြန်တာရှင်းပါပလဲမောင်ဇော်ထက်ကိစ္စအခုပလဲမောင်ဇော်ထက်ဟာစကိုင်းငယ်ထဲမှာမရှိပဲအိန္ဒိယကိုထွက်ပြေးသွားပြီလို့ကျွန်တော်တို့ကြားနေရပါတယ်ဒါတကယ်လို့ထွက်ပြေးသွားရင်နောက်အချိန်မှာနံပါတ်1အေးယူမယ်နံပါတ်2စကိုင်းတိုင်းရင်းမပင်ခင်ကပလဲမောင်ရှိတဲ့ပလာဖပါအဖတွေကိုလှူမယ်ဆိုရင်ကျွန်တော်တို့လုံးဝမလှူပါဘူးအဲ့ဒီခွဲလန်းကိုဖြတ်ပြီးတော့မှကျွန်တော်တို့တွေ့ပါမယ်မြို့သားညီညီဆိုတော့ပြောပါမှာဖြစ်ပါသောမျိုးမဆိုင်ပါဘူးသူတို့ကအခုကောင်စားနေတော့ပြည်သူချွေးနေစာတွေအပေါ်မှာခင်ဗျမဆိုင်နေတယ်မဆိုင်နေပါဗျာအဲ့တော့ပါလာဖဆိုတော့ရင်းမပင်ခင်ကဇော်တက်နဲ့ပတ်သက်လာရင်ပြည်သူလူလူကရှုတ်ချတော့ပြင်းပြထန်ထန်ပြောဆိုရေးသားကြရအောင်ဒါလက်ရှိပေးနိုင်တဲ့ပြစ်ဒဏ်တွေဖြစ်တော့အဲ့တော့ကျွန်တော်တို့ပြည်သူကိုစိတ်ကူးနေတော့မဖြစ်ပါဘူးပြည်သူတွေဆောက်ရှောက်မှုလွှဲထွေးမှုမေတ္တာပေးရမိတော့ဒီတော်လန်ရေးဆိုရဲ့လှိုင်းလုံးကြီးဟာဝုံဝုံရိုက်ခတ်နိုင်နေတာဆိုတာကိုတတိမပြတ်ကြပါဘူးပြည်သူလူထုကိုမှားရင်မှားကြောင်းဝေခံတောင်းပန်ပါ
ပြည်သူလူထုကိုအမြဲမပြတ်ရိုးရိုးရှင်းရှင်းတင်ပြအစီအစဉ်ရမမွေရတယ်တက်ရဖို့ကျွန်တော်တောင်းလိုက်တယ်ကျန်တဲ့တရားကဘဲတက်ကိုပေးတယ်ကျွန်တော်တို့ဘာကြောင့်တောင်းလဲဒီလိုတောင်းရမလဲတွားလိုက်လေးရှိပါတယ်ပြည်သူကနားလေခွန်းပြည်သူကိုတစ်လုံးကြားနှစ်ပေါက်တစ်ပေါက်ရိုက်ကလေးကချစ်လို့လူရဝင်ချင်းတလို့လို့လူတော်တိုးချင်းတလို့လို့အချိုးမျိုးတွေနဲ့မျက်ရည်ချူပြနောက်ွယ်မှာမျက်နှာကတနခါပေါင်သိန်းချောင်းနဲ့ဆိုတဲ့လူကြီးဒီတော်လိုင်းရေးမှာအများအပြားရှိနေတာဒါပေမဲ့ဒီကာလတော်လန်ကြီးရက်တဲ့ကြားငါတင်ပါလေဘသူကပါလေဘသူကငါလေရက်တဲ့ကြားမှာငါတင်တကယ်လို့ထင်ထင်ရှားရှားထွက်ပေါ်လာမယ်အချိန်တစ်ခုရောက်ရှိလာပါဒါကြောင့်မို့ရက်တဲ့ကြားငါတင်မဲ့အချိန်ဒီမှာဘယ်သူဟာဘယ်အချိုးချိုးပြီးဘယ်လမ်းမှာဘယ်ပန်းပန်ဘယ်အချိုးမှာဘယ်ပစိုးဝင်လဲဆိုတာဒီလူလူကစောင့်ကြည့်ပါအရေးယူနိုင်အောင်မှတ်တမ်းတင်ပါအာနာရှင်ကိုတိုက်ထုတ်တာနောက်ထပ်အာနာရှင်တွေထပ်ပေါ်လာတယ်ဆိုတဲ့အခြေအနေမျိုးအဖြစ်မျိုးမပြအောင်အခုတည်းကကြိုတင်စောင့်ချက်စီးချက်ကြအောင်တော်လိုက်ရောမလုပ်ဘူးတော်လိုက်ရောလုံးလုံးတယောင်ယောင်လုံးချင်ယောင်ဆောင်နေတယ်ဒါပေမဲ့နိုင်သွားရင်ဖြာခင်းဖို့ဆိုတဲ့လူကြီးလည်းဒီလူလူကမပြတ်စောင့်ချက်ထိတ်ကြောင်ပါဒီလူသားလေးဒီတော်လိုက်ကိုစောက်ရှောက်တဲ့တော်လိုက်လောကပါလာနတ်မင်းဟာပြည်သူလူလူကဖြစ်ပါတယ်ဆိုတဲ့အကြောင်းပြောရင်စကိုင်းတိုင်းကိုရှစ်လို့ပြောနေတယ်မှာလွတ်မြောက်စေချင်တယ်လို့ပြောနေတယ်မှာရင်းမပင် KIG ကိုပို့ပြီးအားကောင်းပြီးတော့တော့ချင်းဒီစီမံကိန်းကြီးကိုထိန်းချုပ်စီမံနိုင်စေချင်လို့ပြောနေတယ်။အမျိုးသားညီညွတ်ရေးအစိုးရဆိုတဲ့အန်ယူဂျီကိုလည်းချစ်လို့ပြောနေတယ်။ဖက်စစ်တပ်လိုမျိုးဆိုရင်မင်းပါလဲငါပါလဲဆိုတာမျိုးကျွန်တော်တို့ရန်သူတပ်ဖွဲ့မုံတီလို့နာကြီးလို့ပြောဆိုနေချင်ပေါ့။မချစ်ရင်ကျွန်တော်တို့အဖက်မလုပ်ဘူးကျွန်တော်တို့စန့်ကျင်တိုက်ခိုက်တော်လာမှာ။ဒီနေ့ဒီချိန်ကြီးအညီဒီနေ့အမျိုးသားညီလူရေးအစိုးရတပ်ဆိုင်ရာဝန်ကြီးဌာနတွေ့ကိုပို့ပြီးကောင်းမှုစီတီလို့တက်မှတ်နေတယ်လို့ပဲမှတ်ပါလို့ပြောရင်ဒီနေ့တော့ဒီကောင်အားလုံးကျေးဇူးဒီနေ့ချိန်ကြီးလဲအဲ့ဒီအတန်ဆိုင်တွေကကျွန်တော်တို့နားရဲထိလိမ့်လိမ့်စည်းဝင်နေစေဒါကြောင့်လေပဲကျွန်တော်တို့ပြည်သူကပြန်ပြီးတော့ပြောလိုက်တာကစစ်ခွေးမှန်မြတ်အကုန်လုံးကိုရိုက်တက်သွားမှာဒီနိုင်ငံမှာကျမ်းပတ်ဖက်စစ်အာနာရှုတိုက်မရှိမှကျွန်တော်တို့ပြည်သူအေးချမ်းမှဆိုတာကိုကျွန်တော်တို့သိကြတယ်။ဒါကြောင့်လည်းပဲ1988ရေခင်းမှာကျွန်တော်တို့ရဲ့ចောင်းသားလူငယ်တွေရဲ့တွေးတတိယလမ်းပေါ်စီးဝင်ပြီးတော့ယနေ့ရွေဦးတော်လန်ရေး2021ကပြီး2024အထိကျွန်တော်တို့ရဲ့လူငယ်တူကြီးတစ်ခုလုံးရွရွချွချွန်တိုက်ပွဲဝင်နေတာဟုတ်ကဲ့ပါကျွန်တော်ရေးပြပါတယ်နိုင်တဲ့သူနိုင်ချေဟဲ့ဆိုပြီးတော့ကြည်စံတဲ့တမိုင်းချင်းချင်တဲ့သူတွေနိုင်တဲ့သူနိုင်ချေဟဲ့ဆိုပြီးတော့မြောက်ဆန်တဲ့တမိုင်းရေးချင်တဲ့သူတွေကိုကျွန်တော်တို့ဒီကနေ့ပြောနိုင်တာကတရားတော်သူတွေသာနိုင်တဲ့ပွဲဟုတ်ကဲ့ကျွန်တော်ရေးပြပါတယ်ကျွန်တော်ရဲ့ညီကိုတို့ကိုချင်မီချစ်စစ်စမယနေ့ချိန်ထိကျွန်တော်ကိုကြီးတွေကျွန်တော်နောင်တော်ကြီးတွေရဲ့ဝိညာဉ်နဲ့ဝိညာဉ်တိုင်းဟာကျွန်တော်တို့နဲ့အတူတူပူကပ်ပြီးတော့အဲ့ဒီဖက်စစ်ခွေးတွေကိုချေမှုန်းနေစေပါအကိုတို့ရဲ့တောင်းဝင်ကိုကျွန်တော်တို့ထမ်းဆောင်နေစေဒီအချိန်မှာဒီလိုအောက်ပွဲတွေဒီလိုမျိုးဒါကြီးမားတဲ့စံချိန်တွေကိုအကိုတို့လည်းမြင်မယ်လို့တော့ကျွန်တော်ယုံကြည်ပါတယ်ကျွန်တော်တို့အားလုံးကိုယ်တွေကုံယူနေပါတယ်ဆိုတဲ့အကြောင်း88ကကျွန်တော်တို့ရဲ့ညီကိုကြီးတွေကျွန်တော်တို့ရဲ့နောင်တော်တွေကိုသီးရစွာနဲ့ဒီကနေ့ကျွန်တော်မတန်းတည်ရေးထုတ်လိုက်ပါတယ်ကျွန်တော်တို့မျိုးပြလမ်းမပေါ်မှာရှိတဲ့ကတ္တရာလမ်းတိုင်းကတ္တရာဒန်းတိုင်းကိုယနေ့အချိန်ထိတိုင်အောင်ဖုံးခွဲလိုက်မယ်ဆိုရင်အဲ့ဒီကတ္တရာဒန်းတဲ့ကကျွန်တော်တို့ရဲ့ចောင်းသားတွေးတွေခုချိန်မချောက်သေးပါဘူးကိုကြီးတို့ကျွန်တော်တို့သိပါတယ်။ဒါကြောင့်လည်းပဲလက်ရှိအကြမ်းမဖက်စစ်တပ်ကိုကျွန်တော်တို့ပုတ်ကျိတ်နေတာ။ကိုကြီးတို့ရဲ့ရွေးချော်မှုတွေ၊ကိုကြီးတို့ရဲ့အတန်တွေ၊ကိုကြီးတို့ဆန္ဒတွေအားလုံးကိုမြေကျွန်တော်တို့ပြပြဝါအကောင့်ထဲပေါ်နေပြီးကိုကြီးတို့လည်းဂုံယူဝမ်းမြောက်နေမယ်လို့ကျွန်တော်တို့မျှော်လင့်ပါတယ်။ကျွန်တော်တို့လက်ရှိလူဦးတော်လှန်ရေးကကျွန်တော်တို့ဖွဲ့စည်းအားလုံးကျွန်တော်တို့ရဲ့ရင်ဝတ်တစ်ခုလုံးပူးပေါင်းထားတာလို့ကျွန်တော်တင်ဆက်နေကြဖြစ်တယ်။generation xyz မြန်မာနိုင်ငံမှာဒီတကွာလုံးမှရှိတဲ့ဓမ္မဘတ်တော်သားတွေအားလုံးဝင်းရထားတဲ့အပွဲ
1988ကကျွန်တော်တို့ရဲ့နောင်တော်ကြီးတွေနဲ့ကျွန်တော်တို့2021 generation set တွေရဲ့ပူပေါင်းထားတဲ့အင်အားပြည်သူအလုံးရဲ့ဝိညာဉ်ထားတဲ့တော်လှန်ရေးကြီးအားကြောင့်လည်းပဲကျွန်တော်တို့အလုံးရဲ့အားကိုပဲခွဲမှမခံနိုင်ဘူးပဲနွမ်းတော့မခံနိုင်ဘူးလို့ကျွန်တော်ကပြက်ပြက်သားသားပြောခဲ့တာဟုတ်ကဲ့ပါကျွန်တော်တို့လူငယ်တွေဟာခုလိုတမိုင်းဆက်ဆက်ကျွန်တော်တို့ပေးဆက်ခဲ့တယ်ကျွန်တော်တို့ရဲ့တမိုင်းတွေကိုကျွန်တော်တို့လေ့လာမှတ်သားရှင်းတယ်အခုချိန်မှာစည်ရင်းတဲ့နိုင်ငံရေးကိုပူထွက်ပြီးတော့လှုပ်လှုပ်နေပါတယ်ဆိုတာကိုကျွန်တော်ပြောချင်တာပါဟုတ်ကဲ့ပါမန်လီနန်တွင်းထဲမှာလော့စပီကာကြီးဖွင့်ပြီးတော့ပေကြီးဆက်တုပ်ရွတ်ဖတ်နေရတယ်ဆိုအများတို့ကိုဘယ်နှကောင်းနှမျက်ကများစောင့်ရှောက်မှာပို့လို့လဲကျွန်တော်တို့ရှင်နဲ့စာမျက်နှာစစ်မျက်နှာပြင်နေမှာအလောင်းတွေအလောင်းတွေကိုကျွန်တော်တို့စစ်ဆေးတဲ့နေရာမှာဘာဖြစ်လဲကြည်ကွင်းဂါရာတွေရောပတိတွေရောဟလဲဆွဲတွေရောရှိရှိသမျှကျွန်တော်တို့ချို့ဒီဘော့တာအဆောင်တွေဆိုကျွန်တော်တို့တော့မမြင်ဘူးဆိုတော့ဒီပွဲကတရားတော်သူတွေရဲ့အောင်ပွဲပြဒါကြောင့်ဘယ်လိုမျိုးရကြပဲဖြစ်ဖြစ်ဘယ်လိုမျိုးအဆောင်ပဲဖြစ်ဖြစ်ကျွန်တော်တို့ပြည်သူရဲ့မြစ်တာတွေနဲ့စူးနေတဲ့မြစ်တာစူးဆိုတော့ဒီစုကခမည်းတော်ရဲ့ရှင်ဝနှလုံးသားတဲ့တဲ့ကိုစိုက်နေတဲ့အတွက်ဘယ်ရရာမှဘယ်ပြည်ရင်မှဘယ်အဆောင်မှအဲ့ဒီစုကိုနှုတ်လို့မရဘူးဆိုတာကိုစစ်ခွေးတစ်တိုက်နဲ့စစ်ခွေးဘောမတွေအကုန်လုံးမှတ်ထားမကြခင်ကိုယ့်လက်ကိုရောက်တော့မှဆိုတော့ကြိုပြီးတော့လဲစီစဉ်ထားပေါ့ဗျာကျွန်တော်တို့ဒီနေ့ကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတဲ့ကျွန်တော်ရဲ့မိဘပြည်သူရဲဘော်ရဲဘက်တူပြောလိုက်တဲ့စကားတန်ကိုကျွန်တော်အမှတ်ရလို့ပြန်ပြောပါအောင်ကိုရှမ်းလေးရေးအကြမ်းဖက်စစ်တပ်ကိုဝိုင်းပြီးတော့ဥပေးနေတဲ့စစ်တော်ပြည်အကောင်တွေကောင်မတွေကိုတွေ့ရင်ကျမတို့ပြည်သူ့အချင်းချင်းရှင်းပြရစီတဲ့အဲ့လိုရှင်းဖို့ကိုလည်းပဲသူ့ရဲ့လက်ကွာကိုကြက်တိုက်ထားတာ၃နှစ်ကျော်၄နှစ်နီးပါးရှိနေပြီတဲ့အမလီကျွန်တော်တို့လက်ပါပါနှချမ်းတော့ပြန်ပြန်ကွဲအောင်ပြီးဖို့အတွက်လက်ဝါကိုတော့ကြက်ကင်ထားတဲ့ဆိုပဲတော့ကျွန်တော်တို့ပြည်သူကပြည်သူကိုပြည်သူချင်းချင်းပြန်ရှင်းပေးမယ်လေဗျကျွန်တော်သတင်းကိုကြည့်နေတယ်ကျွန်တော်သတင်းကိုကြားတယ်စဘောမလော်ဘီတိုက်ကတော့တော်တော်လေးတော့တုံခါသွားမယ်ထင်ပါလေဒါပြည်သူတဦးလေးလည်းပြောသေးတာနော်ပြည်သူပေါင်းတန်50ချော်တယောက်တစ်ချက်ရိုက်လိုက်ရင်တော့ဘယ်မှာလဲနှကောင်းဘယ်မှာလဲသွားဘယ်မှာလဲမျက်လုံးဆိုတာမျိုးကိုလိုက်ပြီးတော့ကြပွေနေရမယ်ပုံစံဒါကပြည်သူအတန်ကိုကျွန်တော်ပြောပေးတာပါကျွန်တော်မြင်ပါတော့ဟုတ်ပြီလက်ရှိအချိန်မှာကျွန်တော်တို့ပြည်သူအလုံးကကျွန်တော်တို့တော်လန်တော်လူငယ်တွေနဲ့အသွေးတဲ့တသားတဲ့ဖြစ်တည်နေတဲ့ရင်ခွင်းတွေကိုမြင်တွေ့ရတာကျွန်တော်တို့ရဲဘော်လူငယ်တွေအလုံးကဝမ်းမြောက်ပြီးကြပါတယ်ကျွန်တော်ရဲ့မိပါတွေကျွန်တော်ရဲ့ညီကိုတို့အားကြောင့်လည်းပဲကျွန်တော်စစ်စင်ကြီးကြီးကိုလုံးဝမနာတိုင်းပိုးစစ်ဆင်ခဲ့တာအခုချိန်မှာတော့ပြင်ဦးလွင်မှာရှိတဲ့စစ်တပ်မိသားစုစစ်ခွေးမိသားစုစစ်ဘောမတွေနေစရာတော့မရှိတော့ဘူးဆိုဗဘတ်ကြီးချပူကလည်းယာယီတမနာကြီးချပူဝင်းကြီးချုပ်ချပူကာချုပ်ကြီးချပူကလည်းပြည်သူကိုကာဝယ်ပေးမယ်ဆိုပြီးအရက်တကလှည့်ပြီးတော့နောက်ဆုံးပေါ်လော့စပီကာနီးပညာကြီးနဲ့လိုက်អော်နေတာတော့မှသူ့ရဲ့စစ်ခွေးအတိုင်းဝိုင်းမိသားစုတွေလည်းမယုံသလိုစစ်ဘောကိုအချင်းချင်းမနေတဲ့သူတွေကလည်းမယုံဘဲနဲ့စစ်ဘေးရှောင်နေကြမယ်ဆိုပြီးတွားတာနေကြတာကားတွေပါကြက်ပိတ်တိတ်နေတဲ့အချင်းတွေဒီအချင်းတွေနဲ့ကျွန်တော်တို့လက်ရှိဒေသခံပြည်သူတွေရဲ့အချင်းတွေကိုကျွန်တော်နှစ်ခုရှင်းပြီးပြောပြမယ်ကြောင်းရင်ပြပါတယ်အဲ့ဒီမှာစစ်တပ်မျိုးပါစစ်ခွေးအတိုင်းဝိုင်းတွေကြီးစိုးတဲ့မျိုးပါဆိုတဲ့တကယ်ကိုကြွေးကြော်ထားတဲ့ပြည်ဦးလေးမျိုးတဲမှာရှိတဲ့စစ်တပ်စစ်ခွေးမိသားစုတွေအကုန်လုံးကရှေ့ဆုံးကပြေးနေတာမင်းတို့စစ်တပ်မိသားစုမင်းတို့စစ်ခွေးမိသားစုမင်းတို့ပြင်ဦးလွှင့်ဟာစစ်တပ်ရဲ့မာကန်မြို့ဟာဆိုရင်ငါတို့ပြည်သူနဲ့ညနေချင်းဆိုင်လိုက်စမ်းငါတို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေနဲ့ညနေချင်းဆိုင်လိုက်စမ်းကျွန်တော်တို့ပြည်သူကလက်ရှိပြင်ဦးလွှင့်မှာရှိတဲ့ဒေသခံတွေကမပြေးဘူးဆိုပဲမပြေးဘူးဗျပြင်းနေကြတာပါစစ်ခွေးမိသားစုဝင်တွေထောက်တိုင်တွေစစ်ဘောမနေတဲ့သူတွေပြေးနေတာလေကျမတို့ပြည်သူတွေအနေနဲ့ကတော့မပြေးဘူးဘာဖြစ်လို့မပြေးတာလဲကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေမာမိတ်ပူပေါင်းတပ်ဖွဲ့ဝင်တွေမျိုးသိန်းစင်လွဲတော့မယ်ဆိုရင်ကျမတို့သူတို့ကိုကူညီပေးရမယ်ပြီးသွားရှင်မျိုးသိန်းတ
ไอ้ปวยจีออมเงินเนี่ยเฉยมาจม้าโตติวโรกูตะเปแฟเนี่ยจูโซชาโพเนี่ยจูโซโพด้วยส่องนี่อ้อมมาด้วยจ้ะฮะကျွန်တော်တို့လုတ်ဆောင်ရချိုးကျွန်တော်တို့စူးစမ်းရချိုးနှက်လိုက်တာဗျာဒါကြောင့်လဲပဲကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်လူငယ်တွေနဲ့ကျွန်တော်တို့ပြည်သူတွေတသားနဲ့တသွေးနဲ့တတန်နဲ့ရှိနေတာပါလို့ကျွန်တော်ပြောနေတာကျွန်တော်ပြောပါလေဟုတ်ကဲ့ပါနောက်တစ်ခုထူးခြားတာတစ်ခုကျွန်တော်ပြောချင်ပါတယ်ကျွန်တော်မိပါတယ်စိတ်ဝင်စားသွားမယ်ထင်တယ်အဲ့ဒီထူးခြားချက်ကဘာလဲဆိုတော့ရှမ်းမြောက်စစ်စင်ရေးမှာကျွန်တော်တို့ကရင်ပြည်နယ်ကခေါင်းဆောင်ပိုင်းတွေတုတ်ရှားနေတယ်ဆိုတဲ့အကြောင်းဆိုတော့ဒီအကြောင်းကိုပြောလိုက်မယ်ဆိုရင်အခြားသောမီဒီယာစာမျက်နှာပေါ်မှာကျွန်တော်ရဲ့မိဘတွေရဲဘော်ရဲဘက်တွေမကြားတဲ့အတွက်ဟာအချို့ကပြောတယ်ကရင်မှာမတိုက်သေးလို့အားမလို့အားမရဖြစ်နေသေးတာဖတ်တီးတွေရဲ့အတန်မကြားသေးလို့အချို့တွေကကြားဖို့အတန်နားဆွင့်နေကြတာမိဘမျိုးလှုပ်ရှားမှုကျွန်တော်တို့ရဲ့တော်လန်သောထုံးစစ်ကြီးမှာတိုင်းပြည်လုံးမှာရှိတဲ့တနက်ပိုင်းအဖွဲ့အစည်းအားလုံးဥပပေါင်းပါဝင်နေတဲ့ပွဲလို့ကျွန်တော်ချိန်ခံများစွာပြောနေတာကျွန်တော်ရဲ့မိဘတွေဒီလိုပွဲမှာကျွန်တော်တို့ရဲ့ညီပြန့်ကကျွန်တော်ညာသားကြီးတွေလည်းပါသေးတယ်ဗျ။ရင်းမာပင်ခံတရင်39ကရဲပေါ်ညာသားတွေအားလုံးကိုစားဂုံယူလေးစားတက်ပါရဲပေါ်လို့ကျွန်တော်တို့ဒီတိုက်ပွဲမှာလည်းပဲကရင်ပါတီတွေပူပေါင်းပြီးတော့မြေပေါ်မြောက်လှုပ်ရှားမှုတွေမှာစင်နွေးနေတယ်ဆိုရင်ကျွန်တော်ရဲ့မိဘတွေကျင့်တတ်ပြီလားဆိုတော့ကျွန်တော်တို့စီးလှုပ်ရှားမှုတွေမှာချို့များကြီးလှုပ်ဝက်ကားတာရှိပါတယ်ကျွန်တော်ရဲ့မိဘတို့โอเคป่ะอะไรนี้โตปုံเนี่ยตะกว่าจิปี้ปี้ลูกซ่าบาเลยจิอ่ะเตยดูดิแล้วเจอ Telegram มาทับพี่แล้ววินจิไปบาฉันเนี่ยมีบาดิโอเคป่ะถ้าส่วนยินเนาะเราเปลี่ยนอู้ฤหาอณียองอสิ้นสู่ยินมันเลกะยอยางกงกะยอเอียวรีกะยอพี่แล้วอัญญาเดตากะยอကျွန်တော်ပြောချင်တာကတော့ကျွန်တော်တို့နိုင်ငံအတွင်းထဲမှာရှိတဲ့အကြမ်းဖက်စစ်ခွေးတွေရှိတဲ့နေရာအကုန်လုံးကအဏီရောအဆင့်ဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့မိဘပြည်သူတွေကိုပြောချင်တာကကျွန်တော်ရဲ့ရဲဘော်ရဲဘက်ညီအစ်ကိုတွေကိုပြောချင်တာကကျွန်တော်တို့စစ်ဖေးရှောက်ဖို့အတွက်ကြိုးရင်းပြင်ဆင်ထားဖို့လည်းလိုအပ်တယ်လို့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေရဲ့ထုတ်ပြန်ကြေညာချက်ကိုပြပြဝဝပူပေါင်းဆောင်ရွက်ဖို့အတွက်မျှော်လင့်ပါတယ်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေကအားလုံးအတူတူပူးပေါင်းပြီးတော့လှုပ်ဆောင်နေတဲ့အတွက်ကျွန်တော်တို့နဲ့ပူးပေါင်းပြီးတော့ဖက်စစ်ခွေးတွေကိုတူတူဝိုင်းကြိုက်ကြပါဆိုကျွန်တော်ပြီးပါတော့ဟုတ်ပြီဗျာအောင်ပွဲကျင်းတွေကတော့တလိမ့်လိမ့်တလိမ့်လိမ့်တက်နေတဲ့အချိန်မှာအကြမ်းဖက်ဖက်စစ်ခွေးတွေကရန်တမ်းပြီးတော့ဟိုယောင်ယောင်ဒီယောင်ယောင်ဆိုတော့ဒီသွင်းတွေကိုလည်းကျွန်တော်ပြီးပါတယ်ကြားဘူးပါပါโอเคป่ะอรคัตตတ်တော် A ရလဲထုတ်ပြန်ကြင်ညာချက်ကိုမနေ့ကထုတ်ပြန်တယ်ဒီကနေ့မှာတော့စခွေးရှင်းလင်းရေးကိုတချိန်ထိုးလုတ်ဆောင်ပြီးတော့လုတ်ဆောင်မှုတွေကအားရစရာကောင်းနေဗျဟုတ်ကဲ့ပါဒီနေ့ရေမိကုံးချုပ်ကိုကျွန်တော်ပြောရမယ်ဆိုရင်ဒေါ်ဆန်းစွတ်ကြည့်ထောက်ပံ့ဂျေးပေးတဲ့အချိန်မှာလဲရယူလက်ခံတဲ့သူတွေဂျမ်ဖို့နဲ့ဂျမ်ဖို့နဲ့အတူတူဝိုင်းဟောင်းဝိုင်းအော်ပြီးတော့အားလုံးသာတောင်းသားတွေရတဲ့အချိန်မှလည်းအဲ့ဒီငွေကြေးကိုရယူတဲ့သူတွေရှမ်းမြောက်မှာအဖမ်းခံရပြီးတော့စခွေးမိသားစုတွေကိုဇရိတ်တမိသားစုကို5000ပေးတဲ့အချိန်မှလည်းလက်ခံရယူပြီးတော့အိမ်ပြန်တဲ့တောက်ချက်မရှိတဲ့သူတွေတော်တော်အရှက်မေ့ကြတာကျွန်တော်ပြီးပါဘူးသူတို့နေရမှာကျွန်တော်စဉ်းစားတယ်အရှက်လုံးတော့ဗျာအရှက်လုံးတော့ရှန်လုံးဘသူပေးပေးလကားရရင်လက်ဖြန်တောင်းတဲ့လူစားမျိုးဒါကြောင့်လေပဲစစ်ဘောမှုအချိန်ချင်းရှာနေရရှာနေပြောရင်လေတကယ်မတရီစရာရှမ်းမြောက်မှာကျွန်တော်တို့ဒါဘောတော့မိသားစုဝင်တွေကိုမြန်မာဝေချက်5000ပေးပြီးတော့ကျွန်တော်တို့ပြန်ထွက်တာပြန်ထွက်တာကျွန်တော်တို့မာမိတ်ညီနောင်တွေရဲ့မြင့်မြတ်တဲ့စိတ်သက်ကိုမြင်ရမှာဖြစ်တယ်ကျွန်တော်တို့ကိုရင်ချိန်တွေကယနေ့ချိန်ထိကျွန်တော်တို့ရဲ့မိသားစုတွေကိုလုံးဝကိုမသက်ဆိုင်တဲ့သူတွေကိုဖန်စီအချင်းချထောင်ချငွေညစ်တဲ့တိုင်းဝိုင်းဖွေးအစုနဲ့ဒီနေ့ကျွန်တော်တို့တိုင်းသားညီကိုမဟာမိတ်တပ်ဖွဲ့ဝင်ဒီရဲ့ပုံစံနဲ့တိတာထင်ရှားစွာမြင်တွေ့ကြပြီလို့တော့ကျွန်တော်ကြုံကြည်ပါတယ်ကျွန်တော်ရင်မိပါတယ်ဒါကြောင့်လေပဲတရားတော်စစ်နိုင်ခြင်းဟဲ့ဆိုတဲ့ကြွေးကြော်တန်တဲ့အတူတူကျွန်တော်ရဲ့မိပါတွေကိုကျွန်တော်ဒီဆက်ရှင်နဲ့ဒီနေ့ရဲ့ဗီဒီယိုကိုအဆုံးသတ်ချင်ပါတယ်။နောက်လာတဲ့ဗီဒီယိုတွေကိုဒီထက်ပိုကောင်းအောင်ကြိုးစားနေပါတယ်။ကျွန်တော်ရေရွှန့်နေပါတယ်။